အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဒီနေ့ဒီ5 menu ရဲ့အကြောင်းကိုဇသိမ်းပိုင်းရောက်ပြီပေါ့နော်ဇသိမ်းပိုင်းမှာကျွန်တော်တို့ဒီဘာပြောမလဲဆိုရင် preference နဲ့ widget အကြောင်းလေးကိုပြောမယ်အရှိမတစ်လျှောက်လုံးကျွန်တော်တို့ entity တွားခဲ့တဲ့ဟာတွေရဲ့နောက်ဆုံးအဆုံးသက်လည်းဖြစ်တယ် okay ဆိုတော့ဒီမှာ menu နှိပ်လိုက်ပါပြီးပြီဆိုရင်အဲ့မှာ preference ဆိုပြီးတော့ပါလိမ့်မယ်ဆိုတော့အဲ့ဒါကိုနှိပ်လိုက်မယ်ဆိုတော့သူ့ထဲမှာများဆမှတ်သားစရာအများကြီးမပါဘူးဟုတ်ပြီနော်အဲ့တော့အဲ့မှာဆိုရင် general ပါမယ် shortcuts ပါမယ် widget ပါမယ်ပြီးရင် rendering ပါမယ်ဟုတ်ပြီဆိုတော့ general မှာဘာပါမလဲဆိုတော့ language ပါမယ်နော် autosave ပါမယ် access storage ဆိုပါမယ်ဆိုတော့ပုံမှန်အခုဒီ5က Chinese နဲ့ English ကိုပဲ support လုပ်သေးတယ်ဟုတ်ပြီနော်ဆိုတော့ကိုလိုချင်တဲ့ language ကိုအဲ့မှာပြောင်းပြီးတော့ပြင်လိုက်ပြီးပြီဆိုရင်ပိတ်လိုက်ပေါ့နော်အဲ့ဒါကဒီ5နောက်တစ်ချိန်စပြီးပြန်စမှပဲ effect ဖြစ်မယ်ဟုတ်ပြီနော်ဒါရိုးရှင်းတယ်နောက်တစ်ခု autosave ကကျွန်တော်တို့ software တိုင်းမှာရှိနေကြဖြစ်တယ် software တွေကို7 minute ချားတစ်ခါလား15 minute ချားတစ်ခါလားဆိုတဲ့ဟာကို auto set ကနေ save လုပ်ခိုင်းတာတကယ်လို့ကိုယ်အနေနဲ့ဒီ time interval ကို custom လို့ခြင်းနဲ့ဆိုရင်အဲ့မှာ time interval မှာတွားပြီးတော့ပြင်ပေးလိုက်ဟုတ်ပြီနော်ဆိုတော့ဒီလိုလုပ်ခြင်းအပြင် auto save ရဲ့အချိန်ကိုပြန်ပြင်လို့ရမယ်တကယ်လို့ကိုက auto save ကိုမသုံးချင်ရင်အဲ့ဒီခလုတ်လေးကို off လုပ်လိုက်ပေါ့ဟုတ်ပြီနော် okay ဆိုတော့ auto save လုပ်ပြီးသားဟာတွေကိုဘယ်လိုသွားဖွင့်မလဲဆိုရင်အဲ့မှာ file ထဲမှာဘာပါမလဲဆိုတော့ view history version ဆိုပါတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်အဲ့ဒါမနှိပ်ခင်မှာကိုယ့်ရဲ့လက်ရှိနောက်ဆုံးအခြေအနေမဖြစ်နေတဲ့ file ကိုအရင်ဆုံး save လုပ်ဖို့လိုအပ်မယ်အဲ့တော့ file ကိုအရင်ဆုံး save လုပ်ပါ file ကို save အရင်ဆုံးလုပ်ပါအခုတစ်ခေါက်တော့ကျွန်တော်မ save တော့ဘူးပေါ့နော်ဒါကကျွန်တော် save လုပ်ပြီးသားဖြစ်တဲ့အတွက်ဆိုတော့အဲ့ဒီမှာ file ကို view file history version ဆိုတာကြည့်လိုက်တာ ਨੇ နှိပ်လိုက်တာ ਨੇ auto save ကနေသူ7 minute ချားတစ်ခါ save လုပ်ပေးထားတဲ့ file တစ် file ကိုသူပြပေးလိမ့်မယ်အဲ့တော့ညာဘက်မှာကြည့်အောင်အဲ့တော့ history version မှာဆိုရင်ဒီမှာတွေ့လားကျွန်တော်တို့ဒီ14ရက်နေ့9လပိုင်းအချိန်ပေးထားရပေါ့နော်15လအဲ့မှာအချိန်တစ်ချက်ပေးထားရှိရဲအဲ့တော့သူဒီ7 minute ချားတစ်ခါ save လုပ်တာဖြစ်တဲ့အတွက်ကိုကဘယ် file ကိုပြန်ပြီးတော့ backup ပြန်လုပ်ချင်တယ်လဲဆိုတဲ့ပုံမူတည်ပြီးတော့ select မှတ်ပြီးတော့ save as နဲ့ file ကိုပြန်ပြီးတော့ recover ပြန်လုပ်လို့ရမယ်ဟုတ်ပြီနော်ဒါက auto save လုပ်ထားတဲ့ file တွေကိုကျွန်တော်တို့တွားပြီးတော့ပြန်ဆဲတာပေါ့ပုံမှန်ပြင် default ဒီ D5 ကပြုတ်ကြလေမရှိဘူး random မချဘူးဆိုရင်random ချမှပဲမနိုင်မှပဲတစ်ခါလေ 4K တွေပါ random ချမှပဲ video တွေကို random ချမှပြုတ်ကြတာဖြစ်တဲ့အတွက်ဒီပုံမှန်အဖြစ်ဒီ auto save ဒီတိတ်အများကြီးအခုချိန်ကြီးကျွန်တော်ဆိုရင်မသုံးရသေးဘူးပေါ့နော်ဒါကတိထားဖို့ပဲပြောပြတာဟုတ်ပြီဆိုတော့ဆက်သွားရအောင်ဆိုတော့ access storage ကကျွန်တော်တို့အရှိပိုင်းမှာ access အကြောင်းကိုပြောခဲ့တော့ကလည်းပြောခဲ့ပြီးပြီပေါ့နော်သူကဒီကျွန်တော်တို့ access panel မှာထည့်သမျှ download လုပ်သမျှဟာတွေကိုကိုကဘယ်မှာတင်ခြင်းလဲဆိုတဲ့ဟာပုံမူတည်ပြီးတော့နေရာကိုတွားပြီးတော့ရွေးပေးရမယ်အဲ့တော့ current location ဒီ lateral download လုပ်သမျှဟာတွေကို save မဲ့နေရာပေါ့အဲ့တော့ default မှာပါလာရင်တော့သူက save C ရဲ့ drive C ထဲမှာ save လုပ်လို့ရှိရဲအဲ့တော့ကျွန်တော်နည်းနည်းပြောင်းထားတယ်အဲ့တော့ကိုကပြောင်းချင်ဘယ်လိုလုပ်မလဲဆိုတော့ new location ကိုနှိပ်လိုက်မယ်ပြီးပြီဆိုတာ ਨੇ ကျွန်တော်ရဲ့တက်သူ့အတွက် library ကို save လုပ်ဖို့အတွက် D5 ကိုကျွန်တော်ရဲ့ drive D ထဲမှာလုပ်ထားတာဖြစ်တယ်အဲ့ဒါမျိုးရွေးပြီးပြီဆိုရင် confirm လုပ်လိုက်ဆိုတော့အဲ့ဒါဆိုရင်ရပြီနော်ဆိုတော့ဒါက general အောက်မှာပါတာဒီလောက်ပဲအဲ့ဒါဆိုရင်shortcuts ကိုတွားကြရအောင်shortcuts မှာကျွန်တော်ကြည့်မယ်သူ့မှာသက်ဆိုင်ရာ view တွေ display တွေ camera တွေ tools တွေ insert တွေ window တွေနဲ့ general ဆိုတာပါမယ်တခုချင်းစီအောက်ကို down arrow လေး expand လုပ်ကြည့်လိုက်ရင်ဒီမှာတခုသူ့ရဲ့ function တခုချင်းစီရဲ့ shortcut လေးတွေက default အနေနဲ့ပေးထားပြီးသား assign လုပ်ပြီးသားဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ကြည့်အောင်သူ့မှာပါလာတဲ့
fly mode မှာဆိုရင် WSATQE ဒါကျွန်တော်တို့သိခဲ့ပြီးသားဟာတွေဆိုတော့ဒါက default အနေနဲ့ပါခဲ့တဲ့ဟာအဲ့ဒါကိုတစ်ခုချင်းစီကိုလိုက်ပြီးတော့ကိုယ် custom ပြန်ပြောင်းလို့လည်းရသေးတယ်ဒါပေမဲ့ပုံမှန်အဖြစ်ကျွန်တော်ပြောင်းလို့မရှိဘူးသူ D5 မှာထားပါလာတဲ့ unique ဖြစ်နေပြီးသားဒီ shortcut တွေကိုကျွန်တော်မပြင်ဘူးဟုတ်ပြီတကယ်လို့ပြင်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ပြင်ခြင်းတဲ့ကောင်ကိုကျွန်တော်တို့ click နှိပ်လိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့လိုအပ်တဲ့ကိုပြောင်းခြင်းတဲ့ key ကိုနှိပ်လိုက်ပေါ့နော်ကိုပြင်ခြင်းတဲ့ shortcut ကိုနှိပ်လိုက်အဲ့တော့တကယ်လို့ဆိုပါစို့အခုနှိပ်ကြည့်လိုက်အောင်အဲ့သူဒီရှိပြီးသားဆိုရင် override လုပ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့တကယ်လို့ကိုက cancel ပြန်လုပ်ချင်နေဆိုရင် right click ပြန်ပြီးတော့နှိပ်လိုက်တာနဲ့သူဒီ default ကို restore ပြန်လုပ်လိမ့်မယ်နော်အဲ့တော့ဒါကကိုအနေနဲ့ဒီ shortcut တွေအများကြီးမမှတ်ချင်ဘူးကိုရဲ့တခြားသုံးနေကြ software နဲ့လည်းတူချင်နေဆိုရင်ဒီလိုမျိုးသွားပြီးတော့ custom shortcut တွေကိုသွားပြီးပြင်လို့ရတယ်နောက်တစ်ခုက shortcut တွေအားလုံးကို easy မရသိချင်နေဆိုရင်ဒီကနေလေသွားပြီးတော့ shortcut တစ်ခုချင်းစီရဲ့ function တွေ function တစ်ခုချင်းစီရဲ့ shortcut တွေကိုအပြန်အလှန်သွားပြီးတော့ဒီမှာသွားပြီး record လုပ်ပြီးတော့ကို memorize လုပ်လို့ရမယ် okay so shortcut ကတော့ဒီလောက်ပါပဲကျွန်တော်ကတော့ default ပါလာတဲ့ shortcut ကိုပဲသုံးတယ်ကျွန်တော်ဘာမှမထီဘူးဟုတ်ပြီနော် okay ဆိုတော့အဲ့ဒါရပြီဆိုရင်ကျွန်တော်တို့မှာဘာတွေပါလာမလဲဆိုတော့ဒီ widget အကြောင်းကိုကျွန်တော်ဆက်သွားမယ်เนาะ shortcut ကတော့ဒီလောက်နဲ့အဆင်ပြေတယ် widget မှာဘာလဲဆိုတော့ဒီ D5 ကကျွန်တော်တို့ဒီ advanced features တွေအရန်ကောင်းတဲ့ features တွေကိုသူတို့က simple ခလုတ်လေးတွေ simple interface လေးတွေနဲ့လုပ်ပေးထားဖြစ်တဲ့အတွက်ဒီ widget ဆိုတဲ့ဟာတွေကိုသူတို့ကဒီ create လုပ်ထားတယ်ပေါ့နော်အဲ့ထဲမှာတချို့တစ်ဝက်တွေဒီ default အနေနဲ့ပါလာရှိရတချို့များသောအားဖြင့်ကတော့ကျွန်တော်တို့ဒီ pro version မှာပဲရမယ်အဲ့တော့အဲ့မှာ advanced image rendering ရှိမယ် advanced video rendering ရှိမယ် VR picture ဆိုရှိမယ် stage light projector color grading အဲ့လိုမျိုးစုံရှိဟုတ်ပြီနော်ဆိုတော့ဒီများသောအားဖြင့်ကတော့ကျွန်တော်တို့ pro version မှာပဲပါမယ်ဒါပေမဲ့ဒီ knowledge တစ်ခုအနေနဲ့ဖြစ်အောင်ကျွန်တော်ပြောပြလာထားလိုက်မယ်ဟုတ်ပြီအဲ့တော့ color grading အောက်မှာပါသေးလဲဆိုရင် March project beta ဆိုတာပါမယ်နောက် frame rate ဆိုတာပါမယ်ဟုတ်ပြီနော်အဲ့တော့အားလုံးက pro version တွေအတွက်ဖြစ်တယ်ဆိုတော့တစ်ခုချင်းစီကိုပြန်သွားဖို့အတွက်ဆိုရင်ကျွန်တော်ဒီကောင်ကိုပိတ်မှရမယ်ဆိုတော့အရင်ဦးဆုံးကျွန်တော်တို့က on ခဲ့မယ်ပေါ့နော်အခုသုံးချင်တဲ့ widget ကို on မယ်ပြီးရင်အခုပထမဦးဆုံးဘာပြောမှလဲဆိုတော့ advanced image rendering အကြောင်းပြောမယ်သူကတော့ထွေထူးအများကြီးမဟုတ်ဘူး advanced ဖြစ်တဲ့အတွက် pro version pro access တွေကိုလုပ်လို့ရတဲ့သဘောပဲပုံမှန်အမြင်ကျွန်တော်တို့ဒီ aspect ratio တွေပြင်မယ်ဘာညာပြီးရင်ကျွန်တော်တို့ရဲ့ channel တွေ on မယ်အဲ့မှာဘယ်မှာကွာသွားလဲဆို PNG ပဲ free version မှာ save လုပ်လို့ရတယ်ဒါပေမဲ့ဒီ pro version မှာဆိုရင်ဒီ advanced ပေါ့နော် advanced image rendering မှာဆိုရင်အဲ့ widget ကို on လိုက်တာနဲ့သူက TIFF file တွေ data တွေ raw file တွေကို save လုပ်လို့ရမယ်ဟုတ်ပြီဒါကကျွန်တော် rendering အကြောင်းမှာဒီကောင်ကိုအသေးစိတ်ပြောပြခဲ့ပြီးပြီဟုတ်ပြီပြီးရင်ဒါကသူ့ရဲ့ advanced image rendering မှာပါတဲ့ function ကဒီလောက်ပဲကျွန်တော်ကအကုန်လုံးကဒီ free version နဲ့အတူတူပဲဟုတ်ပြီနော်ဆိုတော့ဒါဆိုရင် video လဲထို့အတူပဲအဲ့တော့ video ဆိုကျွန်တော် video သွားနှိပ်လိုက်မယ်ညာက advanced video rendering အကြောင်းဆိုတော့လောလောဆယ်ဒီညာဘက်ကဟာက active မဖြစ်သေးဘူးဘာကြောင့်လဲဆိုကျွန်တော်တို့မှာဘာ video clip မှမရှိလို့ဆိုတော့အရင်ဆုံးကျွန်တော်ဒီ animation camera တခု create လုပ်လိုက်မယ်ဆိုတော့ဒီမှာ video camera clip လေးတွေကို like ထည့်လိုက်မယ်ပေါ့နော် camera shot လေး okay camera shot ရလာပြီဆိုတော့ねညာဘက်က setting တွေပေါ့နော်အဲ့ဟာတွေပေါ်လာပြီ active လုပ်လာပြီကျွန်တော်ပြင်လို့ရပြီပေါ့ okay ဆိုတော့ဒီမှာ advanced image video rendering ကကြတော့ default အပြင်သူတို့က video မှာထားပေးတယ်ပြီးရင် mp4 format နဲ့ save လုပ်တယ်
ကျွန်တော် Pro version သို့မဟုတ် Advanced Video Rendering မှာဆိုရင်သူကဘာလုပ်လို့ရလဲဆိုတော့ MP4 အပြင် AVI format ကိုကျွန်တော်တို့ save လုပ်လို့ရမယ်နောက်တစ်ခုကကြတော့ sequence ပေါ့နော်နောက်တစ်ခုကပါလဲဆိုတော့ sequence ပါမယ်ဒီ resolution ကတော့ကိုအဆင်ပြေသလိုထားလို့ရတယ်အတူတူပဲ free version နဲ့ဒီမှာ sequence ကြည့်အောင်နော် sequence မှာဆိုရင်ကျွန်တော်တို့ပုံတွေကိုဒီ PNG နဲ့ save လုပ်မလား raw file နဲ့ save လုပ်မလားဆိုတော့လုပ်လို့ရမယ်နောက်တစ်ခုသူ့မှာလဲ channel တွေဘာညာရွေးလို့ရသေးတယ်နောက်တစ်ခုပြီးရင်အောက်ဆုံးမှာပါလဲဆိုတော့ frame rate ဆိုတာပါတယ်နော် okay အဲ့တော့ frame rate ကလည်းထို့တူပဲဒီမှာကျွန်တော်တို့ preference ကိုပြန်ဖွင့်ပြမယ်ဒီမှာ frame rate အဲ့တော့ဒီ function ကို on ခဲ့မယ်ဆိုရင်သူဒီ camera ရဲ့ frame per second rate ကိုကျွန်တော်တို့ custom လိုအပ်တယ်လို့ပြန်ပြောင်းလို့ရမယ်ပုံမှန်အဖြစ် default က30 frame per second အနေနဲ့ပါတယ်30 frame per second အပြင်ပါရှိတယ်လေနော်ကြည့်အောင်ဆိုတော့ဒီမှာ30 frame per second အပြင်ကျွန်တော်24 frame per second 25 frame per second 60 frame per second 120 frame per second ကိုလိုချင်တယ်လို့ပြောင်းလို့ရမယ်အဲ့တော့ဒါကပုံမှန်ကိုအနေနဲ့သူတို့သုံးချင်နေဆိုရင်သူတို့ရဲ့အသုံးဝင်မှုပေါ့နော်အသုံးဝင်မှုကိုကောင်းကောင်းသိထားဖို့လိုရမယ် frame rate များရင်ဘယ်လိုဖြစ်မလဲမြန်မလားနှေးမလားဟာအဲ့ဟာမျိုးတွေအစားကိုကတစ်ချက်စမ်းထားဖို့လိုရမယ်ဟုတ်ပြီနော်ပုံမှန်ရိုးအနေနဲ့ဆိုရင်ကျွန်တော်တို့30 frame per second အဆင်ပြေတယ် okay ဆိုတော့ဒီလောက်ဆိုရင်ကျွန်တော်တို့ဒီ advanced video rendering mode ကဒါဆိုရင်ရပြီကျန်တဲ့ step တွေအတူတူပဲ okay ဆိုတော့နောက်တစ်ခုသွားကြည့်အောင် VR filter ဆိုတော့သွားကြည့်အောင်ဒါကလည်းကျွန်တော်အရှိတစ်ပိုင်းမှာပြောခဲ့ပြီးပြီ VR handset ကိုအရင်ဆုံးကိုရဲ့ PC နဲ့ချိန်ရမယ်เนาะ Oculus Rift တွေเนาะဒီ HTC Vive တွေ Oculus Rift တွေအဲ့လိုမျိုး VR handset တွေကိုကျွန်တော်တို့ဒီ set နဲ့အရင်ချိန်ပြီးပြီဆိုတော့မှဒီ function ကသုံးလို့ရမယ် iPad တန်လေးကိုနှိပ်လိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီကောင်ကအခုချိန်ဒီမှာအများကြီးရှင်းမပြတော့ okay အဲ့ဆိုနောက်တစ်ခုသွားရအောင်နောက်တစ်ခုက stage light နဲ့ projector ဒီကောင်ကကျွန်တော် lighting အကြောင်းမှာတခြားလေးကိုအသေးစိတ်ရှင်းပြခဲ့ပြီးပြီ okay ဆိုတော့သူကဒီမှာ lighting အောက်မှာပါတယ် stage light နဲ့ projector light ဆိုပြီးပါတယ်သူတို့ဒီ pro version မှာပဲအသုံးပြုလို့ရမယ် okay ဆိုတော့ဒီ stage light ကဘယ်လို setup ဘယ်လို setting တွေဘယ်လို parameter တွေရှိတယ်လဲ projector ကဘယ်လိုပုံစံလုပ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ရဲ့ lighting အပိုင်းမှာတခြားပြန်ပြီးတော့မကြည့်ရသေးဘူးဆိုရင်ပြန်ကြည့်လို့ရမယ် okay ဆိုတော့ဒါကတော့ကျွန်တော်ရုံးက project လေးတွေလုပ်ထားတဲ့ဟာကိုကျွန်တော် sample ပြလိုက်တာဒီလို effect မျိုးလေးတွေကိုကျွန်တော်ကောင်းကောင်းလုပ်လို့ရမယ် okayဒါဆိုရင်ညာဘက်က interactive wall ပေါ့နော်ဒီလက်နဲ့သွားပြီးထိလိုက်မှlighting ထွက်တဲ့ဟာမျိုးပုံစံမျိုးတွေပါကျွန်တော်တို့ဖန်တီးလို့ရမယ်နောက်ဒါကတော့ဒီ experience center ပေါ့နော်အဲ့လိုမျိုးခေါ်မယ်သူ့ကိုဒီအပေါ်နေ projection တွေထိုးထားပြီးတော့ wall ပေါ်ထိုးထားမယ်ဟာမျိုးပေါ့နော် okay အဲ့ဒါမျိုးကြီးလုပ်လို့ရမယ်အဲ့ဒါဆိုရင်နောက်တစ်ခုဆက်သွား color grading ကလည်းသူဒီ pro asset တစ်ခုဖြစ်တယ်ဘယ်မှာရှိလဲဆိုတော့ effects panel ထဲမှာရှိမယ်အောက်ဆုံးမှာရှိမယ်အဲ့ဒီအတွက်ကျွန်တော်တို့ color grading ကိုသွားပြီးတော့ကျွန်တော်ပြင်လိုက်မယ်ပေါ့နော်သွားပြီးကြည့်အောင်အဲ့ဆိုသူ့မှာဘာလုပ်လို့ရလဲဆိုတော့ဒီသူ့ရဲ့ mid tones တွေ shadows တွေ highlight တွေ global တွေအကုန်လုံးကိုကျွန်တော်တို့ in detail သွားပြီးတော့control လုပ်လို့ရမယ်เนาะသူ့ရဲ့ဒီ color grading ကိုကောင်းကောင်းကစားနိုင်တယ်ဆိုရင်ဒီကိုယ့်ရဲ့ရုပ်ထွက်တွေကပို့ပြီးတော့ဒီတခြား software ကိုမသုံးရပဲဒီထဲမှာရင် color ပို့ပြီးတော့ကောင်းအောင်ချိန်လို့ရမယ်ပေါ့เนาะဒီ function ကိုသူတို့ကပေးတာ okay ဆိုတော့ဒါကိုသုံးကြည့်ပါသုံးလို့ရမယ်ဆိုရင်เนาะ pro access ရှိတဲ့သူတွေအတွက်
ဟုတ်ပြီဒါကတော့အများကြီးမပြောပြတော့အဲ့တော့သူမတုံးလဲဘာမှတော့မဖြစ်ဘူးကျွန်တော်တို့အပေါ်မှာဒါမှမဟုတ် lighting တွေကိုကောင်းကောင်း setup နောက်ပြီးရင်တခြား temperature လေးတွေကိုလုပ်လိုက်မယ်ဆိုရင်လည်းကောင်းကောင်းသုံးလို့ရတယ်သူဒီ necessary features တော့မဟုတ်ဘူး okay ဆိုတော့နောက်တစ်ခုဆက်သွားရအောင် Mars Project Beater Mars Project ဆိုတာ 3D Max တို့ဘာလို့တည်ပြီးသားသူတွေအတွက် familiar ဖြစ်ပြီးသားတခြား project ကနေအခုကိုယ့်ရဲ့လက်ရှိ project တွေကိုဆွဲထည့်မဲ့ပုံစံအဲ့တော့ project A ရဲ့ project B ရဲ့ရှိမယ်အဲ့နှစ်ခုကိုပြန်ပေါင်းပြီးတော့ Mars လုပ်လိုက်မှာအဲ့တော့ဒါကဘယ်လိုနေရာမှာအသုံးဝင်မလဲဆိုရင်ကိုက team နဲ့အလုပ်လုပ်နေတဲ့ဟာမျိုးတွေပေါ့နော်အဲ့တော့ကိုဒါကကျွန်တော်တို့ဒီမှာဆိုရင်အရင်ဆုံးကျွန်တော် save as နဲ့ပေါ့နော်interior ဆွဲပြီးသွားအောင်နောက်ထပ်ကိုက outside ဆိုပြီး exterior ကျွန်တော်ဆွဲလိုက်မယ်ဒီမှာကြည့်အောင်အဲ့တော့ကိုကလည်းဘယ်ဘက်ကဟာပေါ့နော်ကိုကအတွင်းပိုင်းကိုတာဝန်ယူမယ်ကျန်တဲ့နောက်ထပ်ကိုရဲ့ college ကဒီကအောက်ကအပြင်ကပေါ့နော် exterior scene ကိုအပြင်နေထည့်မယ်ကားတွေသွားမယ်လူတွေသွားမယ်အဲ့ဒါမျိုးတွေကိုထည့်မယ်အထူးသဖြင့် big scales ရှိတဲ့ဒီ urban project တွေအဲ့ဟာမျိုးတွေဆိုရင် set တစ်လုံးနဲ့မနိုင်တဲ့ဟာမျိုးတွေဆိုရင်ကျွန်တော်တို့ကဒီလို team နဲ့ခွဲပြီးတော့2ယောက်3ယောက်10ယောက်ထိ handle လုပ်လို့ရတယ်။ Okay နော်အဲ့တော့အဲ့မှာ DRS file လေးတွေကိုတယောက်ကတစ်ပိုင်းလုံးနောက်တယောက်ကတစ်ပိုင်းလုံးအားလုံးကိုသူတို့ပြီးသွားပြီ final stage ရောက်ပြီဆိုတော့မှအကုန်လုံးကိုတစုတဝေးတည်းပြန်ပေါင်းလိုက်မှာအဲ့တဘောပဲဟုတ်ပြီနော်အလုပ်ကိုခွဲလုပ်လိုက်တဲ့တဘောအဲ့အတွက်ပို့ပြီးတော့ကိုယ့်ရဲ့working speed တွေ efficient ဖြစ်သွားမယ်เนาะပြီးရင်ဒီ production ဒီ product ကကိုကကောင်းကောင်းမြန်မြန်နဲ့ထုတ်ပြီးလို့ရမယ်အဲ့လို result တွေရမယ်ပေါ့เนาะ productive ဖြစ်မယ်ပေါ့ okay ဆိုတော့ဒါကကျွန်တော်တို့ဒီဘက်မှာအဲ့တော့ဒါကကျွန်တော်2ယောက်ပဲပြရတာဘယ်နေ file ဒီဘယ်နေ file ဒီပေါင်းလို့ရတယ်လဲဆိုရင် save file ထိပေါ့နော် DRS file save file အထိပေါင်းလို့ရမယ် okay အဲ့တော့ကိုအပိုင်းကကိုလို့ပြီးပြီဆိုရင်ပြောဟုတ်လားအဲ့ဒီသဘောမျိုးပေါ့ကိုပိုင်းနဲ့ကိုလို့ okay ဆိုဒီလိုလုပ်ချင်အပြင်ကျွန်တော်တို့ file အပြင်နဲ့အတွင်းရပြီအဲ့ဒါဆိုရင်တို့နှစ်ခုကိုပေါင်းရအောင်အဲ့တော့ဒီ file software ကိုဖွင့်မယ်ဒါပေါင်းနည်းတစ်နည်းပေါ့နော် recent နဲ့ကိုသွားမယ်ပြီးရင် March project ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင် add project နှိပ်လိုက်မယ်အဲ့တော့ကိုယ့်ရဲ့ပထမအဆုံး interior scene ကိုဒီ room ဆိုတဲ့ဟာလေးကိုကျွန်တော်သွားပြီးပေါင်းထည့်လိုက်မယ် okay ရောက်လာပြီပြီးရင်နောက်တစ်ခုဖြစ်တဲ့ဒီ room outside ဆိုတာကိုထည့်လိုက်မယ်ဟုတ်ပြီထည့်ပြီးသွားပြီဆိုရင်ကိုယ့်ရဲ့လိုအပ်တဲ့ access တွေပေါ့နော် camera လိုသလား video clip တွေလိုသလားကိုလိုချင်တဲ့ဟာကိုအမှန်ကြီးချစ်မပါဘူးဆိုရင်သူက auto မချစ်ထားဘူးပေါ့နော်အဲ့ထဲမှာတွေ့လားကျွန်တော်တို့မှာပါလာပြီးသား access တွေအကုန်လုံးကိုသူတို့တွားပြီးတော့အမှန်ချစ်ပေးပါပြီးပြီဆိုတာနဲ့အဲ့နှစ်ခုပေါင်းလိုက်တဲ့ဟာကိုဘယ်မှာ save လုပ်မယ်ဆိုတော့ destination folder ကိုရွေးပေးလိုက်မယ်ပြီးရင်အားလုံးသိကြပြီဆိုရင် March လုပ်လိုက်ရုံပဲ March ကလည်းအရန်မြန်တယ်အဲ့တော့ okay ဆိုတော့ပြီးသွားပြီအဲ့မှာတွေ့လားဒီ room March ဆိုပြီးတော့ auto ထွက်လာတယ်အဲ့တော့ဒီမှာကျွန်တော်ပြောရတဲ့အတိုင်း DRS file save file ကိုတစ်ပြိုင်နက်တည်းပေါင်းလို့ရမယ်ဟုတ်ပြီအဲ့ဆိုရင်ဒီမှာ March D room March ဆိုပြီးရဲ့ folder ကသူ့ဘာသူစက်က auto ဒီ D5 က auto create လုပ်ပေးတဲ့ file အဲ့တော့ i file ကိုကျွန်တော်စပြီးဖွင့်လိုက်ရအောင် okay ဒီမှာဆိုရင်ကျွန်တော်တို့ဒီ interior scene နဲ့ပါလာပြီเนาะအဲ့တော့ exterior မှာတွားနေကြတဲ့အပင်တွေလူတွေเนาะခြုံပုတ်တွေပန်းပင်တွေအဲ့ဒါတွေအကုန်လုံးလဲ auto နှစ်ခုပေါင်းပြီးသားဖြစ်သွားပြီเนาะဒီလိုပုံစံကဒါကျွန်တော်အစမ်းပြတာပေါ့တကယ်ဒီ big scale urban project တွေဘာတွေမှာပို့ပြီးတော့ဝင်နေအခုလိုပုံမှန် project သေးသေးလေးတွေကတော့မလိုအပ်ပါဘူးဒီ D5 ကရိုးကောင်းကောင်း handle လုပ်နိုင်တယ်เนาะတော်ရုံဆိုရင်ပြဿနာမရှိဘူးအရန်ကြီးမှသာအဲ့လို project တွေအတွက်ဒီလို Mars project ကလုပ်လို့ရဟုတ်ပြီဒါဆိုရင်တော့ကြည့်အောင်ဒီ D5 menu ရဲ့မှာပါခဲ့တဲ့ကျွန်တော်တို့ quick start တွေ user interface overview တွေเนาะပြီးရင် view တွေ model တွေအကုန်လုံးအဲ့မှာ effects lighting animation path ဟလာ vegetation tool render resource management preference and ဒီနေ့မှာနောက်ဆုံးဖြစ်တဲ့ preference နဲ့ widget အကြောင်းပြီး okay so ဒါဆိုရင်ကျွန်တော်တို့ကဒီအားလုံး D5G ကိုစုံလင်တလောက်ရှိနေပြီဟုတ်ပြီနော်
okay အဲ့တော့ဒီမှာကြည့်အောင်ဘာသေးလဲဆိုတော့ဒီ အောက်ဆုံးမှာ download and installation ရှိတယ်ဒါကလည်းမခက်ဘူးသူမှာ link ပေးထားတယ် official website ကိုဝင်ခက်သွင်းရမလို့ easy step ပဲเนาะအဲ့တော့ပြီးရင် registration လိုအပ်လိမ့်မယ် registration မှာကြာရင်ကိုကဒီ5ကိုသုံးမယ်ဆိုရင်ဒီ5 account တစ်ခုရှိဖို့လိုအပ်မယ် free version ဖြစ်နေ account တစ်ခုရှိဖို့လိုအပ်မယ်အဲ့ဒီအတွက်ကိုယ့်ရဲ့ email တစ်ခုနဲ့ register လုပ်ထားပါပြီးပြီဆိုရင်3တိုင်းမှာဒီ5ကိုသုံးပြီဆိုရင်သူ့ကို log in ဝင်ပြီးတော့မှသုံးပါအထူးသဖြင့် pro version ရှိတဲ့သူတွေဆိုရင်ဒီ pro version ဒီ account တစ်ခုဝင်သူ့ account ကိုဝင်မှပဲ pro access တွေကိုဝင်လို့ရမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ log in မဝင်ထားဘူးဆိုရင် file ကိုဖွင့်လို့တော့ရမယ်ဒါပေမဲ့မဖြစ်တော့လဲဆိုတော့သူရဲ့ pro access ကိုမရဘူးဖြစ်တဲ့အတွက်ကိုသုံးပြီးသား pro တွေကရမှာမဟုတ်ပြီနော်အဲ့တော့ရိုးရှင်းပါတယ် register လုပ်ထားပါ log in ဝင်ပါ okay ဆိုတော့နောက်ဆုံးတစ်ခုကဘာမလဲဆိုဒီမှာဆိုရင်ကျွန်တော်လည်းဒီလားကျွန်တော် account ကိုဝင်ထားတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကဘာပဲကြံမလဲဆိုရင် version comparison ကကြတော့အဲ့ဒီမှာ free version ဆိုရင်ဘာတွေရမယ် pro version ဆိုရင်တော့ဘယ်ဟာတွေ access လုပ်မယ်ဘယ် function တွေကိုကိုကသုံးလို့ရမယ်ဆိုတဲ့ဟာလေးတွေကိုအထူးသဖြင့်ရှင်းပြပေးတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလောက်ဆိုရင် D5 manual ဒီအားလုံးပြောင်းတလင်းခအောင်ကျွန်တော်တို့မှွေနောက်ပြီးတော့အောက်ဆုံးထိဒါကျွန်တော် dig လောက်ထားပြီးပြီဟုတ်ပြီနော်အဲ့တော့ဒီဟာကိုဖြည်းဖြည်းချင်းကြည့်ပါလေးလာပါပြီးရင်ကိုယ့်ရဲ့အတန်းနိုင်ဆုံး experience ရှိအောင်များလုပ်လေတစ်ခုပြီးတစ်ခုပို့ပြီးတည်ရလေအဲ့ထဲမှာမသိဘူးမရှင်းတာပါရင်ကျွန်တော်ဗီဒီယိုပြန်ကြည့်ပြန်လုပ်အဲ့လိုမျိုးလုပ်လို့ရမယ်ဟုတ်ပြီနော် okay ဆိုတော့ရှေ့မှာလည်းကျွန်တော်ဒီ project လေးအပြင်နောက်ထပ်တခြား project တွေလည်းတင်ပေးအောင်မယ်ဟုတ်ပြီနော်အဲ့တော့ဒီနောက် project တွေမှာဆိုရင်ကျွန်တော်နဲ့အတူတူလိုက်ပြီးတော့နောက်ထပ် project အသစ်တွေကိုစပြီးလုပ်မယ်ဟုတ်ပြီနော်အဲ့တော့ဆိုရင်အားလုံးပဲစိတ်ချမ်းသာကိုကျမ်းမာနဲ့လူရဆန္ဒတွေပြည့်ပြီးတော့ကောင်းမွန်ကိုယ့်ရဲ့အတတ်ပညာတွေကိုဒီထက်ကောင်းအောင်လုပ်နိုင်ပါစေနောက်တစ်ခုမှပဲတွေ့မယ်တတာ